နဲ့ရွက်တွေပြီးပါလဲမို့ချက်စားဖို့ပေါ့ဗာလောက်မှာနေဟောဟေးနားဒီမှာပြီးလို့ရွက်ပြီးလို့ရွက်ခူးနေတာဟင်းချက်စားမလို့ကျွန်တော်တို့ပွက်ကြံရှားနေလေမြန်းနေရအာပြီးလို့ရွက်အဲဒါခွေးတော့ရွက်အဲမိမဟမ်ဟုတ်မဲစပိုင်းနဲ့နေခူးခဲ့ပါလားအင်းချက်ထမင်းချက်စားလိုက်ရချက်စားမှာလားကျွန်မချက်ကြည့်မယ်အားပြင်လိုက်အဲ့လေအထမင်းချက်စားလို့ရအောင်ပြန်သူကညင်းနေငါကြီးကလည်းမှန်ပါရဲ့ကွက်ကြံချလာရိုးတဲတဲမရှာအောင်စဘာပြင်မှာသားပြီသူအပေလိုက်ချက်စားမှာကြာနေချက်ကြည့်ရမှာလားဒီနာမီဒီယာတော်တော်ကောင်းနော်အေးဟုတ်ပြီဘယ်မှာတန်းလို့နင်းနေတော့ယူခဲ့ပါလားအင်းကြချက်စားလို့ရအကောင်းပြောတာမြေကောင်းနေမချက်စားရင်เอซ่ามาล่ะอยู่แค่แม่กูซ่ามาล่ะลูกกูซ่ามาซะอยู่แค่แม่เอ้ยกูซ่าล่ะบ่ซ่าบ่กูตุกูซ่ายีอีซ่าง่าแม่เป็นตีกองมั่นเอ้ยตีบ่ได้เมียอะไรกูย้ายตีตวนกูเก้ดาลีอ่ะတော့ซ่าปุ๊ดเนี่ยตูတော့ตีมาบ่เปียသာဘာရွက်လဲဆိုတော့ကျွန်တော်တို့အညာမှာတော့ပီလောရွက်လို့ခေါ်တာပေါ့နော်ဒီပီလောရွက်ကတော့ကျွန်တော်တို့ခင်းချက်စားတာပေါ့နော်ဆွဲတယ်ပေါ့နော်ရုံးပတိသီးသီးလိုပဲဆွဲဆွဲလေးစားခြင်းနဲ့သူကတော့ပီလောရွက်လေးခင်းယူချက်စားပါလို့ပီလောရဲ့တဲ့မွနတူခင်းချိုးအောင်ပစွန်ခတ်တယ်အဲနော်အာဒါပီလိုရွက်ပါလို့အခုကျွန်တော်ပီလိုရွက်တွေတွေ့လို့ကျွန်တော်ခူးနေတာလေလို့နော်ဒါလေးကကျွန်တော်ဈေးထဲမှာတော့ကျွန်တော်ဟိုမြို့ပေါ်ဈေးဆိုရင်တော့မနက်ခင်းအစောကြီးမှရတယ်ကျွန်တော်တို့ဒီမိထီလာဈေးပေါ့နော်အဲဒါဆိုအစောကြီးမှရတာအဲအခုကတော့ကျွန်တော်မန္တလေးမှာပေါ့နော်မန္တလေးမှာရောက်နေရောက်နေတော့အာပီလိုရွက်တွေဒီမှာတွေ့လို့ဆိုတော့ပီလိုရွက်တွေခူးနေတာပေါ့နော်ပီလိုရွက်တွေနဲ့နှစ်ပတ်ကျင်နေတဲ့ချက်စားမှု like တော်တော်များရဲ့အလေးကြပေါ့လွဲလဲခူးပြီလို့နကောမကောင်းချောင်းနေပါလေဆိုယူကြောင်ကြောင်ဖြစ်သွားဒီကြကြည့်ကူလာမယ်ပြီးလို့ရင်ချက်ပြမနော်စားပြနော်ကြော်မသွားနဲ့ကဲဒီနေ့ကတော့ဒါကတော့ကျွန်တော်တို့ပြီးလို့ဟင်းလို့ပဲဒါခေါ်တယ်ပေါ့နော်ပြီးလို့ရပေါ့နော်အရှင်းလေးအောင်ရှိတယ်ကျွန်တော်တို့ပြီးလို့ရတဲ့မုန်းလို့ဟင်းချောင်းခက်ရှင်အားခက်ကြတယ်တကယ်တော့ပစုံခတ်တာပေါ့နော်ဟင်းချူအောင်ပစုံခတ်တယ်ကျွန်တော်အငငယ်တော့စာတင်ရတယ်ပေါ့နော်အပီလိုဟင်းမှာတချို့တွေကတော့မသိတော့ပေါ့နော်ဒီပီလိုရွက်ကမိုးရတီမှာပဲကျွန်တော်တို့ဒီအညာမှာပေါ်တာပေါ့နော်ပီလိုရွက်ရောက်တော့ကျွန်တော်ဒီမြင့်နှတို့မြင့်ပူတို့ပေါ့ပူတို့လေးနဲ့ရှင်းရတယ်ဒါနဲ့ live တဲ့ဥစ္စာကတော့ဒါကျွန်တော်နံပါတ်ရှင်ပေါ့နော်နံပါတ်ရှင်ပေါ့နော်နံပါတ်ရှင်နဲ့တို့ဒီနေ့မှာအဲကျွန်တော် miss လုပ်ပြီးတော့စာရတာပေါ့နော်ကျွန်တော်တို့အရင်တော့ဆိုရင်တော့တက်ဆန်ခစ်ပေါ့နော်ကျွန်တော်တို့အမေရပြောတယ်ဆိုပီလောဟင်းတဲ့ဟိုမြစ်ကလည်းချွဲပြီပြီးရင်ကျွန်တော်တို့လုံးမလီသေး2000တော့ထဲတော့ကျွန်တော်တို့တက်ဆန်ဟင်းလို့ပဲပရော့ခန်နဲ့တက်ဆန်ရဲ့အဲ့တော့မြန်တယ်လေဟိုလိုင်းကားတွေကတက်ဆန်တို့ဟိုင်းလက်တို့ရှိရပါတော့ဟိုင်းလက်ရဲ့အရင်ကျွန်တော်တို့မီးခွက်၄လုံးခွာပေါ့နော်မီးခွက်၄လုံးရဲ့ရှိကိုတက်ဆန်လို့ခေါ်တာပေါ့မီးခွက်၄လုံးအဲအဲ့ဒီကအမေပြောလို့ပဲတက်ဆန်ဟင်းလို့ပဲဗဇနာတည့်ရတယ်နဲ့ကပလော့ခန်နဲ့ဝင်တော့ပေါ့နော်ပြီးတော့ရစားနေရတာပဲ။ဘာနဲ့တူလဲဆိုတော့ကျွန်တော်ဒက်ဆန်ငါးစီရတယ်ပဲ။ပလော့ကရနေတယ်ကနေကကျွန်တော်စားကြည့်ပါ။ပြီးလို့ရချွဲတဲ့ကတော့ကျွန်တော်မိမတက်ကိုပို့တယ်။ပြီးလို့ရချွဲတဲ့ကတော့ကျွန်တော်မိမတက်ကိုပို့